Jesus Sim Ega Mahapanita Mogo Siaro Piaji Mogo Mu Mingala Yita de Mayon Ji Bodwe Nasekoni and Gala Chausen Akunenai Hocha Sumaro Muato Piensa Nandaria Kante Mesa Diti Ganga A Pipo Jiwi Chausia Gombung A Matti Tiaro ဒီရမရမှာဘယ်အပြည့်ကြီးဆုံးတို့ဘုရားဘာသာမှာအပြည့်ကြီးဆုံးလို့ဘယ်ဟာပါလဲမလဲလို့မေးလို့ရှိရင်ပြောကြပါမယ်အမိတတ္တကံဖာတတ္တကံဆရာသေးထွအောင်လုပ်တတ်ကံသံဃာသင်းခွဲတဲ့ကံဒီသနနည်းရဲ့ကံပေါ်ဒါကလည်းလည်းဒီကရံနေကြအောင်ဒီကံအားဖြင့်ပြင်းပြီးဒီသုမဖြင့်ဘယ်မှမလွတ်တော့ဘူးဝိသိကြပါပဲဒါတော့ဘုံဆောင်လေးလည်းသိတာနော်သိတယ်မဟုတ်ဘူးกว่าတော့ခင်ဗျာသူတို့ကြီးတဲ့ရှိသေးတယ်ဒါကမှလည်းဒါလည်းသူတို့ကြီးတဲ့ရှိသေးတယ်ဆိုတာသေချာမှတ်ရမယ်နော် ဒီလိုကြီးရရှိသေးတယ်ဆိုတဲ့ကဘာတော့မှမဲတဲ့ခါကျတော့ခန္ဓာ၅ပါးရှိခန္ဓာ၅ပါးကိုနာသင်နေတဲ့အလုပ်ဘယ်တော့မှလဲဇာကောင်းသမောင်းကမတွေ့လို့ရှိရင်မတွေ့တော့ဘူးနာသင်နေတယ်မိစ္ဆာတိရှိအဲ့ဒီမိစ္ဆာတိရှိလောက် ကြည့်ရနာပြသဗ္ဗညံတော်ကြီးနဲ့ကြည့်လိုက်တဲ့အခါမမြင်ဘူးกว่าအဲ့တော့သင်္ခါရနည်းကံနဲ့သူကြည့်တာကိုသေချာဟောတယ်နော်ပါဠိတော်ကိုမှတ်လို့ရှိရင်ငါတို့ပါဠိတော်မှာကိုယ်တော်တိုင်ဟောသူဘာသဗ္ဗညံတော်ကြီးနဲ့ဝေဖန်လိုက်သဗ္ဗညံတော်ကြီးနဲ့ဝေဖန်လိုက်ပါကံဒီဘကံကအကြီးဆုံးပါလိမ့်မလို့ အပြည့်အစုံပါလိမ့်မယ်ဆိုတော့သင်္ခါရနည်းကံနဲ့သူတွေ့မိစ္ဆာဒိဋ္ဌိတွေတွေ့အဲ့တော့မိစ္ဆာဒိဋ္ဌိကအကြီးဆုံးဖြစ်ပြီးတကယ်လားနေတာကိုသဗ္ဗညံချင်းဝင်တဲ့ချိန်လေးတည်းခါကျတော့သူ့ပဲလာတွေ့ဆိုတော့ဒကာဓမ္မတို့ခမည်းတော်ခန္ဓာကိုယ်ကြီးကိုယုတ်တရား၅ခြင်း သတ္တကံဝေဒနာငါးခြင်းမြင်တဲ့စိတ်ကလေးကိုဝိညာဉ်နဲ့ခန္ဓာလေးကိုငါမြင်တယ်လို့ခြင်းငါဆုံးတယ်လို့ခြင်းစေနာအလုပ်ကိုငါကြည့်တယ်လို့ခြင်းနေတယ်အဲဒီကကြရည်ဒီဝိမိတ်္တရိကြီးပဲအဲဒါဟာအကြီးဆုံးမဲ့ကြီးဆိုတော့ဉာဏ်နဲ့ရကံနဲ့မိစ္ဆာရိကြီးဘယ်ကဘူကြီးတို့ ဒါကလည်းကံတဲ့မိစ္ဆာတိကြီးကကြီးမမေ့ကြဘူး။ဒါကလည်းကံတဲ့မိစ္ဆာတိကြီးကကြီးစီ။မမေ့ကြဘူး။ဒါကလည်းကံတဲ့မိစ္ဆာတိကြီးအဲ့တော့ဒါကဓမ္မတို့နာမ်ဒုက္ခဉ္စအိကဓမ္မံပိသမနုပ္ပတ္တမိ။ယသိကံဒုက္ခမိစ္ဆာတိကြီးမိစ္ဆာတိကြီးဒုက္ခပမာဏိဝဇ္ဇာနိ။ဆရာကဟောလိုက်။တဏှာနယ်ပါဘူးဒါကဓမ္မတွေ။ ရှင်ပြောပါမယ်။ငါဟာတော့ဘုရားရှင်ကညာလို့ရင်းနေကွာ။အလုံးစုံဝေဖန်ပြီးတဲ့ကံလာကြည့်ပါလေ။ကံနေတဲ့မှာတပြည့်အာဟုတ္တကံနေတော့ဖောက်တတ်ဆိုတဲ့ကံနေရာမရှိပါဘူး။အမိသင်္ဆန်နည်းကံဆိုတာမိတ်သက်တဲ့ကံဖောက်တတ်တဲ့ကံ။တန်ခါစင်းခဲတဲ့ကံဘုရားသေးရင်းတဲ့အောင်လုပ်တဲ့ကံ။ယန္တာတတ်တဲ့ကံဒီငါးပါးကိုအကြီးဆုံးထားရတယ်။မဟုတ်ဘူးကွာ။မိစ္ဆာဒိဋ္ဌိကကြီးတာ။ ဘုရားဘုရားကြီးတယ်။ဘုရားကြီးတယ်လို့ပတ်လိုက်တာနော်။ဘာလို့ဘုရားကြီးရပါလိမ့်မလဲတဲ့ဓမ္မတွေကမေးတဲ့အခါကျတော့
Xin ra nó nhẹ cả, nếp xin cả bà tiệm này. Dân lý càng ngá bà đá bà bà chú đồng thả đẹp xin. Tây ế là ủy dị chá vì lớp sợ biệt. Cả bà biệt bà lắm. Dân lý là. Dân lý là. Dân lý ngá cổ ngá chín nề rè, khả năng ngá bà bà ngá cổ ngá hà đồ chín nề rè ạ bà gà. Dì nếp xin cả bà biệt. Dì chín nhí gà mà biệt quên nền nề lê chín xin. Dì sơ chào là mà ngay ế xì rà mùa. Dì sơ chào là bà khá nhá xin. Asal berdua niye, jadi ni niye kanda niye lah. Jodoh nafsin kebab dia mesurah lupa, dia kambing lut. Tapi kalau nampak tu, ingat ika zaman bi, zaman lupa tu. Ekor yang tu, hanya beri ingat kalau ika zaman bi, tu kau dia ni beri, nampak lupa tu, namanya bu. Jadi yang berikut. Iran ni di sini dah hidup, ya tak ada di sini hidup, macam macam. Kalau ni wajan ni dia tu tu kan, macam macam ni permani. Naku naa sana macam macam ni kalau ngah pundi, jadi semua jadi jiwa beri, saya baca hari. Korang hari ada bayi jalan baca macam, siapa? Tapi dengan ini agaknya masyarakat ini banyak bujuk siapa, masyarakat ini bujuk siapa kaum lelaki suruh, di sana punya, yang lainnya di mana ada buku di, siapa tu siapa, orang baru masyarakat ini walau macam mana, orang baru masyarakat ini walau macam mana, punya, kanak kanak ini lebih lagi bule. Malah nak sih, dah degil sih ni lagi. Abi orang tenam, hobi degil sih dia, so dia ni macam ni lagi. Kami cari sih dia. Nampak macam ni nak? Nampak. Mia. Nampak. Nampak juga, nak sih ni macam ni segini nak sih ni macam, jawab saja. Kami cari sih, so, oh, jadi kalau selesai macam. Misalnya di bala, nama Buddha bala, bala ayu misalnya di bala, lalu sumber jejawa. Nama ga, jurnal ayu ga. Misalnya di jenis itu, kalau siapa nama nama, dia bu kuega siang, lenga, mabero bisulu siang. Kenapa di misalnya di neve, bebohnya me. Misalnya di neve mana siang siang. Kemana kebab dia le? Kemana dia berfaham kebab tu aku ikhaya pun. Di kebab nama dia leh mesir aku awam, dia mesir aku tak. Ngeh ngeh ni leh mesir aku tak. Kebab kebab tu aku ikhaya pun. Solo. Tetapi kan de, di kan ye ciri, di mesir ada ye ciri sura. Yang ni ni, senyap ni yang jawab. Senyap ni dia kan ha, emang ciri tu, awam je. Minyak ni tu dong jawab ni jadi. Mereka orang bawa ayam juga. Mereka ada di awal ni lagi ada ni, lagi apa baru, buat tasu. Siapa? Sesama ni akan lagi sih. Mereka ada di. Eh, kemana tu harga? Yang dah boleh kahne, umi aji juga bahalu, nyalu ni. Dah apa yang ada? Yeri ji. Yeri ji orang, yeri ji cukup mau pulu, siapa ni yang biar? เดี๋ยวเลยคุณเดี๋ยวเลยเดี๋ยวเสร็จแล้ววันนั้นเวทีนับไปนับไปเดี๋ยวเลยเดี๋ยวเลยมาเลยกันสิบวันยี่สิบละขนาดคุยดังชาติหนึ่งคุยแล้วคุยสิบวันยี่สิบมันเนี่ยชาติกี่ชาติมีชีวิตชีวิตแบบเออเลยถ้าเขามาอ่านรู้ใช่ไหมเออวิธีจะมาอีกวันนี้มาคุยเช่นเดียวกันเลยดีแบบนี้ชาติเช่นเจ้าวิธีเราชาติอะไรก็ทำมาเลยรู้ใช่ไหมเช่นเช่น เด็กคนนี้ก็ยิ่งช่วยพี่ติดการมาเอาไปก็ว่ามันเลยลบไม่ได้เฮ้ยนั่นน่ะสุดยอดช่วยพี่ทำไมจะมาเอาไปก็ว่ามันเลยลบช่วยพี่นวดเสร็จแล้วใครมาช่วยก็สิบวันไปขณะนี้ช่วยพี่ก็สิบวันมาป่าวนวดช่วยจะเรื่อยๆก็สิบวันไปป่าวป่าวถูกไหมนั่นใจอะไรจะพูดช่วยมึงก็จะพูดด้วยซ้ำมึงก็
ဒီလိုဝိစားရရမင်းတို့ရှိပါရဲ့မိစ္ဆာရိဒီကမချုပ်တော့ဘူးဆိုလို့ရှိရင်ဒီခန္ဓာကြီးကနွားကိုကျွေးလေးကျွေးကျွေးပြီးတော့မှဒီခန္ဓာကြီးကနွားနဲ့ဘယ်သွားဆိုတော့အမြတ်ပါလေပါမြတ်ရဲ့ကြည့်ပုံပေါ်လားပေါ်ပါဘောဟိနော်အဲ့ဘာဘုရားပေါ်လားပေးချာမှတ်ပါကံကြရမှာတော့ခေါ်ရနာမဝိကိအင်းအိကရမမိသမနုပါဒာ တဘာတော့တရားငါမြင်ကုန်မြင်မှုကွာအပြည့်ကြီးဆုံးနေငါလျှောက်ရှာလိုက်တာပြန်စံနေရတဲ့အချိန်ကြီးတယ်လို့မင်းတို့ထင်ရတယ်မိစ္ဆာတိတိတော့မကြည့်ဘူးကွာယုံနေဘူးယုံပါဘူးသူများကလူကြီးဆုံးတယ်မိစ္ဆာတိတိကလည်းငါတန်ခါမြန်ငါပြင်ငါဥစ္စာတို့တကယ်ထင်တာဆိုတာပါမှန်ပါပြောနေတာကိုဆိုတာမဟုတ်ပါဘူးပြောနေတာကိုဆိုတာမဟုတ်ပါဘူးတကယ်ထင်တာဆိုနေတာနော်မှန်ပါရှင်းရလားရှင်းပါဘူးဒါဖြင့် ဒီတရားဓမ္မတွေမှာအရင်မကြည့်ရမှကြည့်ကြည့်ရမှာမကြည့်ဖြစ်နေတော့အဲရေကြီးတော့ဖုတ်တန်ကြပါလားမင်းဝန်ဆောင်ရဖြစ်ဆုံးဘုရားရှင်များကြီးကထွက်နိုင်မှာဟုတ်ပါဘူးရေကြီးကဘုရားတန်တယ်လို့ဆိုတဲ့အတွက်သေချာသေချာပါလေဒီမှာဟုတ်တယ်ဘုရားရှင်များကြီးကထွက်နိုင်မှာဟုတ်ပါဘူးရေကြီးကဘုရားတန်တယ်လို့ဆိုတဲ့အတွက်သေချာသေချာပါလေဒီမှာဟုတ်တယ်ဘုရားရှင်များကြီးကထွက်နိုင်မှာဟုတ်ပါဘူးရေကြီးက
ြင်းအပြောနဲ့မဟုတ်ဘဲနဲ့တကယ်သင်ပြီးဒီကလာနေတဲ့သက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိကြောင့်ဖြစ်လာရတဲ့မိစ္ဆာဒိဋ္ဌိသက္ကာယဒိဋ္ဌိကမိစ္ဆာဒိဋ္ဌိရည်ဆောင်မြဲလို့ဥညာကြီးကလည်းမှတ်လိုက်အောင်ဟုတ်ပါဘူးအဲဥညာကုသေချာမှတ်ပါဝါတ္တိဒိဋ္ဌိရဲ့ဥပိ္ပဇ္ဇမာနသက္ကာရိဋ္ဌိဘမုခေနေဝဥပိ္ပဇ္ဇံတိသက္ကာရိဋ္ဌိကကြီးလာတာกว่าတယ်ဝါတ္တိဒိဋ္ဌိရဲ့ဥပိ္ပဇ္ဇမာနသက္ကာရိဋ္ဌိဘမုခေနေဝဥပိ္ပဇ္ဇံတိဆိုတော့သက္ကာရိဋ္ဌိကကြီးထွားလာလို့မိစ္ဆာဒိဋ္ဌိဖြစ်တာกว่าဆိုတော့သူကအရင်ကြဘူးကြာပါဘောကြာပါဘောပါဩော်ဒါကြောင့်ဘုန်းကြီးရတယ်ကူအတန်းတန်းနေတယ်ရန်ကုန်ပို့ပို့ဒါခင်ရတော့ဘုလားနာနေကြနာရတဲ့ကူထိုက်တံကတော့ပြောဆိုပြီးဒီကလာနေရတယ်တရားဟောတာမဟုတ်ဘူးတန်ခွင့်နေတာဒါကြောင့်မှန်ပြီလားနေတယ်လူများနေတာကဲဒါဖြင့်ဖြစ်တဏှာကိစ္စရှိတဲ့ပုဂ္ဂိုလ်ဖြစ်နေတော့တန်ခွင့်ရမယ်အဓိပ္ပာယ်ကြီးအမင်းမပြောရတော့ဩငါတို့လုပ်နေတဲ့ဥစ္စာဝဲအသားတော့လုပ်နေတာနဲ့တူလိုက်တာညပါလေယက်လာတူဝက်အသားတူအောင်လို့ဝက်အသားတူအောင်လို့ဝက်ဟာအသာစမ်းအသားတူလာတဲ့အခါမှာသူအရင်တည်းရှာဘဝရုံးတမှာအချိန်ကြီးတာဆိုင်ကနေတော့ရှာချွေးနေတာမိစ္ဆာရိတိမဖြစ်လို့ရှင်းဖြင့်ငရဲနိုင်ရမိဖို့ဝက်အသားတူအောင်လုပ်နေတာနဲ့တူးနေတယ်ရှင်းမလားလုံးစားချင်ပြောတာမဟုတ်ပါဘူးကွာအနိုင်နဲ့ချိန်တာပါဒီမှာမောင်မြတ်အနိုင်နဲ့ချိန်တာရုပ်မိဘူးလားသူများလုံးစားကြအောင်ပြောတာလားအနိုင်နဲ့ချိန်တာအနိုင်နဲ့ချိန်တာလုံးမစားနဲ့လို့ဒီချောဘုရားမဟုတ်ပါဘူးတို့တော်တယ်ရှင်းနောက်ခွဲပေးဆိုတော့ဦးမြတ်ကြီးဟိုမရပြာတော့မှဟောတယ်လို့ပေါ့ရှင်းနောက်ပြေပေါ်တယ်သူအရင်ဖြုတ်လိုက်ကောဖြုတ်ပြီးတော့မင်းကသားရည်မြေစီပေါ်လုတ်တော့ပေါ်ကွာဆိုတော့ခဏလံရက်မိမှာကိုသိမ့်ပြီးတော့မှကိုကလွတ်လပ်ရရတဲ့ခါကျမှချွေးကျင်လို့ချွေးမွေးကျင်လို့မွေးဆိုတော့အပြစ်မရှိတော့ရှိသေးရဲ့ဘုရားခါတော့မှချွေးလိုက်တာသူသမန်းတယ်ဗာနဲ့နဲ့ဒုက္ခမိတ်ဆက်ကလေးချုပ်ပြီးသားဖြစ်နေတော့ဦးမြအပဲကြသေးရဲ့မကြပါဘူးတဲ့အကြမ်းမင်းကြီးရှိပါလား73တုံးဒီနတ်မီးတွေနဲ့နေရထင်ရကြောကြွှင်ကြည့်တာပါပဲအပေးကြသေးလားအဲ့ဒါဘာကြောင့်လဲဆိုတော့မိစ္ဆာရိတိဖြုတ်ပြီးသွားတယ်ရှင်းတော့မှန်သွားလို့ရှင်းညာဘာမှန်သွားတာရှင်းတော့မှန်သွားတယ်ဆိုတော့ဘုရားတော်ကခုဘုရားဟောနေရလားဘုရားကရှင်းတော့ဖွယ်ဟောတာလားဘုရားရှင်းဟောတာအဲ့တော့ကိုသမားတို့ပေတေတေလုပ်နေလို့ရှင်းခြင်းဩကိုကြိုးရုပ်ကိုပေးတာမှတပါဘာမှအဖြေထွက်ပြန်မရှိဘူးမောင်ပါမောင်ကြီးတို့ဝိတ္တတွေလုံနေနော်မောင်နောက်မှလုံဖိတ်နောက်မှလုံမှအေးလို့ကြည့်တယ်အေးကြည့်တာနောက်မှလုံဖိတ်ဆိုခွာကြိုက်တယ်ခွာ
ရဲ့ကြည့်တဲ့နောက်မှာလုံးမေ့ဆိုတော့ဦးမြတ်တန်ကောင်းရလားကောင်းပါဘူးခင်ဗျာဘယ်ဘက်ကရောက်လဲရဲ့ကြည့်တဲ့နောက်မှာလုံးမေ့ဘက်ကရောက်နေတာကလေးဦးမြတ်ရဲ့ခင်ဗျာကဒေသကျင်းလိုက်လို့ဟိုမရဘူးရတဲ့ဒေသဟုတ်ပြီနော်ဟုတ်ပါဘူးဘုန်းဆောင်လေးဒေသမရှိတော့ဘူးခင်ဗျာတို့ကကျွေးရင်ကြမရှိဘူးဟင်ဖြစ်တဲ့ဒီဒေသတွေ့ပြီဒီထဲမှာငါမပါဘူးဆိုတော့သူနဲ့ချပြီးမှာဒေသကြရမှာဗရိယယံဇွန်းနံတဲ့နှိစ္စတွေပဲဘာမှနာနာဥစ္စာတော့မရှိဘူးဆိုတာအဲဒီလိုဆိုလို့ရှိရင်ခဏတည်းရှင်းတော့ပြဲ့ပါပြီရှင်းတော့ပြဲ့ပါပြီခဏတည်းချင်းတရားဓမ္မတို့ဒီမိစ္ဆာဒိဋ္ဌိရဲ့ကြီးပုံပေါ်ကြပေါ်ပါမိစ္ဆာဒိဋ္ဌိအစသက္ကာယဒိဋ္ဌိကညောရှင်းရမရှင်းပါမိစ္ဆာဒိဋ္ဌိအစသက္ကာယဒိဋ္ဌိကလည်းမှတ်ချက်မှာနော်သက္ကာယဒိဋ္ဌိကကြီးထွားလာတာလို့တရားဓမ္မတွေမှတ်ပါတယ်။ဒါကြောင့်ခွန်ကြီးကခင်ဗျားတို့ကိုပြောရတယ်ဒီမဟုတ်ပဲတရားဓမ္မတွေအလုံးအရင်ချာတွေဖြစ်နေတော့မင်းတို့ကြီးတွေတားကြီးတွေနဲ့တာသိန်းကိုတော့ဝယ်ရှိတော့ငါကြီးယူပါတယ်ကောဝမ်းသာပါတယ်ဒုရရှိရတာပါပဲမင်းတို့ရှိတယ်ဆိုရင်ထို့သောရှင်းတော့ကလွှဲနေတော့ငါတော့မကြသေးဘူးခေပြောရိုက်မပြောရပြောရပါဘူးအင်းငါကညဖြင့်အဝိဇိကြမှာယနေ့ပြုံးနေတာနဲ့တူတွန်းလို့ပြောပါဦး။ဦးမြတ်ဘယ်နဲ့မှန်ပါတယ်။ညဖြင့်အဝိဇိကြမှာဒီလိုပြုံးနေတာယနေ့ပြုံးနေတော့မတိရင်အရင်ရင်ဖြစ်နေလို့ပြန်ပေးရတယ်ဆိုတော့ကောယနေ့တရားမှာသဘောကျပြောပါရှင်းညာနော်။ဒါဖြင့်အပြစ်ဒေသနာလေးကကန်တဲ့ပုံကံဝေးဘုရားအပြစ်ကြီးသလိုငါကငါဟာခြင်းနေကြတာအကြီးဆုံးပဲငါကငါဟာခြင်းနေကြအကြီးဆုံးပဲဆိုတော့ဒါကြောင့်ဘုရားကဟောလိုက်ဒီမိစ္ဆာရိတိရှိရတဲ့လူတန်းပိတ်ကန်းနေတဲ့ပုဂ္ဂိုလ်များကွာကုသိုလ်မရဘူးဆိုငါမဟောပါဘူးနိဗ္ဗာန်မရဘူးဆိုဟောရလိမ့်မယ်ဒါလေးမှတ်လိုက်ပါကုသိုလ်မရဘူးလို့တော့ငါမဟုတ်ဘူးနိဗ္ဗာန်မရောက်ဘူးလို့တော့ဟောလိမ့်မယ်ရှင်းရှင်းပါကုသိုလ်မရဘူးလို့တော့မဟုတ်ဘူးနိဗ္ဗာန်မရဘူးလို့တော့ဟုတ်ပါဘူးတော့ဘာအရေးကြီးပါနိဗ္ဗာန်ကံွက်တာဒုက္ခသိင်းနဲ့နိဗ္ဗာန်ကိုကံွက်တာပဲဆိုတော့ပေါ်လာရဘုရားဒီစကားရင်းကြည့်ဘူးလားကြည့်ပါဦးဒီစကားသိကြည့်တယ်ဆိုတော့ပေါ်ကြလားကုသိုလ်မိစ္ဆာရိတိရှိရနဲ့မိစ္ဆာရိတိရှိဆိုတော့သစ္စာမမြင်ဘူးဖြစ်တဲ့တည်းမမြင်ဘူးဖြစ်တဲ့မြင်သစ္စာမြင်တာပဲဖြစ်ပြဒုက္ခသစ္စာကိုအဲ့ဒီရှိရနဲ့လူတန်းပဲကံပိရိကရဏနေကြလို့ရှင်ကုသိုလ်ရပါရဲ့နာရသုတိရောက်ပါလေနိဗ္ဗာန်မရောက်ဘူးဘာကြောင့်တုံးလို့ဦးမြသူများမေးရင်ပြောရတယ်သက္ကာရိခံချတယ်ဒါကြောင့်ရဲ့ခင်ဂရမကြီးကဟောထားပါတယ်ဓမ္မဟရိယဝုဘင်ဆိုတာဝုဘင်ပါဠိတော်ဆိုတော့ကြားဝိကြားကြားကြားအဲ့နတိချဟောတာဒီမှာတေတိချချဟောတာတရားဓမ္မတော်ပုံညတေဇေနမင်းတို့ပြုတဲ့ကုသိုလ်ရှင်သောအာနုဘောရဲ့ဥခိတပြည့်လွင့်တန်လိုက်ပြီရှိတယ်ကာမယူပကတိကာမဘုံယူပကိုရောက်သွားတယ်မင်းတို့ကုသိုလ်မကလေးဘူးကွာဘောဂန္တံပြီးခိုးညောတဉ္ဇနာတဉ္ဇဘုံတုံရောက်ပါတယ်ဥနာတပံဒုက္ခတိန်အပေဌာနဒုတိဘွားတို့အာယံတိပြန်ကြမယ်ကွာဒါဓမ္မဟာရယဝိဝင်းပါဠိတော်သူသေချာမစမ်းဟုတ်ပေတာဘယ်လိုချလိုက်တယ်ဆိုတော့မောင်ကြီးတို့ပေါ်ပေါ့ဘုရားဆက်ချိုက်ဒကာရတိနေတဲ့ရတိပေါ့ကွာဒူဒူပေါ့သူတို့ကဆွဲချိုက်တယ်ဒကာဓမ္မတို့ခင်ဗျားတို့ပြည့်တဲ့ပြည့်တဲ့နိဗ္ဗာန်မြောက်ကြောင်းကိုပါဠိတော်အသက်သက်ခံပလိုက်။ဦးမြတ်ပါဠိတော်အသက်သက်ခံလိုက်။ဟုတ်ပါဘူး။ပုံကံဝေရင်းနေတယ်။မင်းဒါကြောင့်ဘုန်းကြီးကရှင်းရှင်းပြောတော့ခင်ဗျားတို့ပြည့်တဲ့ကုသိုလ်တွေဒိဋ္ဌိမပြုတ်ဖဲနဲ့လုပ်တဲ့ကုသိုလ်တွေဟာကုသိုလ်ရတယ်။ဟုတ်။နာရီဒီရောက်တဲ့ဓမ္မပြကြောင်းရောက်နိုင်တယ်ဓမ္မပြရောက်ကြောင်းလို့သို့တော့ဒုက္ခရီပြန်ရောက်မယ်။အပေဘောက်ပြန်ရောက်မှကမှမင်းတော့ဟုတ်ပါဘာဖြစ်လို့လုံးမေးတဲ့ခါကျတော့မင်းတို့ဖြေဆွနိုင်မှာ
ပါထွက်ကြမိစ္ဆာရည်ကြီးမပြုတ်တဲ့အတွက်ရှင်းမလားရှင်းပါဘူးအဲ့ဒါတွေကတော့ငါ့ရဲ့ဟာဩရှင်းတော့မဖွဲ့ရင်မဖြစ်တဲ့အလုပ်ကိုဆရာသမားကယနေ့ညအသံသံတရားပြောနေပါလားဆိုတော့ပေါ်လာပေါ်လာဘူးလားပေါ်လာပါရင်ဖြုတ်ရအောင်အဲ့ဒီမိစ္ဆာရည်ကြီးဆိုတာငါ့ကိုငါ့မဟုတ်ဘူးလို့ညာနဲ့သိခါရမယ်ပြန်ပါသိကြတယ်ဒီအပေါင်းကြီးကိုသိရမယ်လို့ဆရာဘုန်းကြီးကမဆိုလို့ဒီခန္ဓာလေးမှာစိတ်စိတ်လေးဝေဒနာလေးတွေပေါ်လာလို့ဝေဒနာခန္ဓာဒါလည်းအနစ်္စပါဉာဏ်နဲ့လည်းရမှာစိတ်လေးပေါ်လာတယ်ဒါလည်းအနစ်္စပါလားဆိုတော့ဝိညာဉ်နဲ့ခန္ဓာလည်းအနစ်္စပါရုပ်လေးပေါ်လာပြန်တော့အနစ်္စပါအစိတ်နဲ့လေးပေါ်လာအနစ်္စပါဒီလိုနဲ့သိရင်ကတော့ဩအနစ်္စတွေသာရှိတာပဲဖြစ်တဲ့တွေသာရှိတာပဲဘယ်မှာကြရငါ့ကိုငါငေါ့ဆိုတော့ဘယ်ရှိမလို့အနိစ္စတွေစုနေတာပါလားဆိုလို့ရှိအဲ့ဒါသိပြီးမှခင်ဗျားတို့ညာတဲ့ပြင်းနဲ့ပြုတ်ပြီးတော့မှခင်ဗျားတို့တရားဆောက်ဆောက်ပေါ့ဗျာဘုရားတဲ့တဲ့ဦးဘုရားမျိုးတို့ဟမ်ရှင်ကုန်ရှင်ရကတ်ကတ်ပေါ့အရေးမကြီးတော့ရှင်းမလားရှင်းပါဒါဖြင့်အပြောနဲ့ပြီးမှလားအမြင်ပါဦးမှလားအဲ့ဒါကြောင့်မင်းတို့ဥပဒနာအရင်လုံစမ်းပါဆိုတဲ့ဥစ္စာမင်းတို့ကထမင်းတော့ရေးမကြည့်ပဲနဲ့ဖြစ်နေတော့ဆရာဘုန်းကြီးကပြောချက်တယ်လို့ဘုန်းဆောင်ဝေတို့ဥညာတို့ဆိုချင်းဆိုရတာမှန်ပါဘူးအပြောချက်တယ်ဘယ်တော့ပေါ်ကြကောင်းကြီးတယ်ဖြင့်တပည့်တော်တို့ကဒီမိစ္ဆာရိတ်ကြီးအရင်ချုပ်ဖို့အရေးတက်နာမှာအရေးလူမှုတမ်းမှုဝေမှုကမ်းမှုအရေးကနှစ်နံပါတ်အရေးလို့သိနေနဲ့ပြောင်းလိုက်ပြန်ပါဦးသက္ကာရီဆုံးမှုအရေးကသိနေပါဘူးလူမှုတမ်းမှုဝေမှုကမ်းမှုအရေးကသိနေပါဘူးအဲ့တော့ဘုရားဓမ္မတွေလည်းနေတာတော့ဩမေသာဝေရှင်းတော့တဲ့ရသိနေပါဘူးဘယ်လိုပဲရှင်းကြရှင်းတော့ရှင်းကြနှစ်ကိုက်ရှင်းကြပြီတဲ့နောက်ကြပြန်ပါဘူးတဲ့နောက်ကြနေတော့ခုနကပါဠိတော်လည်းဝန်သွားနာသူဒီဇမတိယမြားတော်လဲဓမ္မဟာဟရိယဝုသွန်ပါဠိတော်ကအပေကြတကွာနဗေရရမှာတော့အဲ့ဒီအပြီးအပေကြအောင်မကွာဆရာတို့မိစ္ဆာတိပြဆွဲချိုက်ရေးမိကြအကယ်ဦးမြပါလွင်ရှင်းနောက်လွဲနေတာဆိုတော့ဓမ္မတိကောင်းကောင်းရှင်းနပ်ပလားအဲ့ဒါဒီအချိန်မှာဖြင့်ခင်ဗျားတို့ဘုရားကယေကြည်ပြောတာလားဘုရားကယေကြည်ပြောနေဘုရားကယေကြည်ပြောတာအဲ့တော့ခင်ဗျားတို့ကဂျပန်မိုက်မိုက်နေလို့မဖြစ်ဘူးဟုတ်ပါဘူးဟိုအတောင်းမချမဲ့လက်နဲ့ချလိုက်လို့ပြောတာသူတို့ကအယုံကြည်မရှိပဲကိုမရှိတော့သိမ်းမောများတာမသိဘူးဒီမှာတော့ခင်ဗျားဘုရားကဟောတာကမင်းတို့တက္ကရာတိမပြုတ်လို့ရှိရင်ဖြင့်မရေကကိုယ်ပိုင်ပစ္စည်းလို့ပြောထားတာဟုတ်တာမထင်ပါဘူးတော့လုံနေတဲ့ဂျပန်တွေရောဘုံသိကုန်တွေဘုံမှာရိပ်မိဘူးလားရှင်းပါရှင်းပါဒါသေးသေးဆိုးဆိုးပြောနေပါတယ်ဆိုတော့ဥစ္စာဒကာဓမ္မတို့ဘုရားပါဠိကိုကိုရောကြီးအကုန်သိတဲ့ကိုရောကြီးကပြောတာဟုတ်တာမထင်ပါဘူးလို့မလာပါနဲ့ဟုတ်ဘူးလားအဲဒါမှရှားလို့ရှင်ဆံမင်းပါတယ်ပြန်ကုန်သေးပါလိမ့်မယ်လို့ဆိုတော့လုတ်တယ်လူကသိပြီးသားဖြစ်နေတာဟုတ်တယ်မထင်ပါဘူးဆိုတော့ဒေဝဝဉာဏ်လာမှတ်ဖို့ဘယ်ပြန်ပါပြောရဲရှိသေးလဲရှိပါဘူးအတော်မဆိုးဘူးဆိုးပါဘူးသူများတက္ကရာရည်ကြီးနဲ့အတော်မဲ့ဘယ်အသာရောက်ဆက်ကောင်းတက္ကရာရည်ကြီးတက္ကရာရည်ကြီးကဘုရောက်ဆက်ကောင်းလဲဆိုသူကမှမိစ္ဆာရည်ကြီးအဆုံးလာတာရှိပါဘူးရှိလေဒွါတ္တိဒိဋ္ဌိရောဥပ္ပဇ္ဇမှာတက္ကရာရည်ကြီးဗမှုခင်ရောဥပ္ပဇ္ဇံတိဒွါသတိဒိဋ္ဌိရော60ပါးတဲ့ဥပ္ပဇ္ဇမာနဖြစ်ပေါ်လာသည်ရှိသောတက္ကရာတိဘုမုထေနေဝတက္ကရာတိတစ်ခုရှိမှသာလျှင်ဥပ္ပဇ္ဇံတိဖြစ်ကုန်၏။ကဲပေါ်သေးဘူးလား။ပေါ်ပါဘူး။60ပါးသောဒိဋ္ဌိကဘယ်လိုရှိမှဖြစ်တာလဲ။တက္ကရာတိဖြစ်ပေါ်လာ။တက္ကရာတိရှိမှဖြစ်တယ်ဆိုတော့သူကကြီးပွားလာတာဆိုတော့မသေးကြသေးဘူး။သိကြပါလား။အဲ့ဒါကြောင့်ဟိုအယိုမမဦးအောင်ဆောင်ဝဲတို့ကဦးမြတ်ကြီးတို့ကတက္ကရာရီထုတ်တယ်လို့မလုပ်ဖ ೇನೆ တက္ကရာရီခိုင်းတယ်လို့လုပ်နေလို့ချင်းငါးပါးမှောက်ပါလိမ့်မယ်မပြောရဘူးရှင်းမလားကောင်းပြီဒါပြန်အားလုံးတွေအရမတွေရေးကြည့်တာကြီးတယ်လို့မှတ်ရတယ်ရေးကြည့်တာပေါ့ကြီးတယ်ဟုတ်တာပထမဆုံးဆိုရင်လေလားဆိုရင်ဂျပန်တွေပြောလို့မယ်ပြောပါရှင်းမလားရှင်းပါ
ແນ່ດາແມ່ດິສະກາດິຖິຍາພະຍາແຕ່ຊູ້ວ່າລະຊິຍາພະຍາເຮົາບໍ່ຢູ່ຢູ່ເຊຍຕົນດີຍ້ອນໄດ້ແຂຈາລະໂຕຢີຈີວ່າລະພະຍາປິນຊັນນະນີ້ຍາກັນແດ່ຢີຈີວ່າໄດ້ລະບໍ່ຈາບໍ່ຊິດະກາດິຖິຍາເພິກະລາລະລະຕົງພະຍາເຊື່ອລະແມ່ກົ້ນຖັດລະຢີກະດິຖິຍາເພິກະລາລະລະຕົງພະຍາ ဒီလိုရှင်းပြပါအောင်လို့မြတ်တောင်းမှန်ရမယ်။ဟုတ်ပါဘူး။တက္ကရာရိယဘယ်ကလာတာလဲဆိုတော့မောင်ရှိတော့ငါတောင်းမှန်ရမယ်။ဟုတ်ပါဘူး။ငါတောင်းမှန်တော့ကိုငါကဘုရားရှင်ကိုယ်တိုင်ကြီးဟောထားတာလေးကိုအကုန်လုံးကိုနောက်ပြီးရှာထားတော့အော်ဘုရားကဘုရားလက်ထက်ကဝတ္ထုထုတ်ပေါ့။တက္ကရာမှာတက္ကရာရိယဘယ်ကလာတယ်ဆိုတော့ပေါ်လိမ့်မယ်နော်။နာဒရင်တထေကြီး တကယ်တော့မှာနာဝင်တထေကြီးဆိုတာလူရင်းကြောက်ဘူးဖះเจ้าတော့နေ့လည်ချက်နိုင်တော့ကွာကွာသွားတော့ဟောသူလမ်းเจ้าတော်မြောက်ခံပြိထားလိုက်နားနဲ့အမနာစိန်နှလုံးကိုရှင်ပြောင်းအောင်ခေါင်းနိုင်တဲ့ရှင်သာရိပုတ္တရှင်မောကံဒီချိန်မှာဆုံးဖို့ပြီးနေတဲ့ကျန်နေတဲ့တရိယာကိုလည်းမျှတာချင်းဆက်တဲ့အချိန်ပဲ ဘုရားကလည်းဒီချင်းချင်းဆက်တဲ့အချိန်ပဲဒီချင်းကကြောင်းရသွားလို့ဖြစ်သေးပါဘူးသူကဘုရားကြောင်းတော့အဝံဝမှာဒိဋ္ဌိတွေကြောင်းတရားရှိနော်ဒိဋ္ဌိတွေကြောင်းတရားရှိတယ်အဲ့ဒီဒိဋ္ဌိတွေရှိကိုသူကရှိဦးဆက်လိုက်ရှိလိုက်တဲ့ဒိဋ္ဌိတွေကမြင်ပြီဘောဓမာကြီးတာဝကတယောက်လာတော့ညင်ညင်နေကြကွာအပန်းနေမကျေရနဲ့ကွာစိတ်စိတ်နေကြကွာဘောဓမာကြီးတပည့်ကြီးကစိတ်စိတ်နေမှကြိုက်တာသူဒိဋ္ဌိ
ဒီကြောတဲ့မှာပဲဘုံဆောင်ဝေးဝန်းထိုင်လိုက်တယ်ပေါ့ဝန်းထိုင်လိုက်ထိုင်လိုက်တဲ့ဒိဋ္ဌိတွေကအနာပတ္တနာပါပြောပြီးကြတာဒါကကြီးတို့မေးစမ်းပြကြည့်မေးတာပါဘုရားအရင်ပြောစမ်းပါဒါမေးတာသူများဘယ်နဲ့မေးလိုက်ဘုရားအယူပြောစမ်းပါလို့မေးလိုက်ပါလေဘုရားအယူပြောစမ်းပါလို့မေးလိုက်ရှင်ဘုရားကသင်္ကြန်ဒိဋ္ဌိတို့ဘုရားယူအများကြီးတပည့်တို့ဘယ်သိနိုင်မှာလို့ဖြေလိုက်နော်ဟုတ်ပါဘူးဘုရားယူကအမှန်များပါလေဗျာတဲ့သူယူထားတဲ့အကျင့်တိတ်ခါသီလသမားကြီးအယူတွေအနေရတယ်မဟုတ်တော့တပည့်တို့ဘုရားယူအကုန်သိပါဖြေလိုက်နော်ဟုတ်ပါဘူးမန္တိရင်ဒိဋ္ဌိကမကျင့်တော့ဒါဖြင့်ခရီးကြီးတပည့်သားရဟန်းတွေအယူပြောဦးတကကြီးဟာဘယ်လိုမေးရသွားတယ်လဲဖင်ရန်တွေကလည်းသူတို့မနေ့ကနေစကွန်ပြောလိုက်တာပုတ်ကင်းနဲ့ဒီလသမားကြီးပညာရင်းနဲ့ပညာစကန်းဆိုတော့လည်းအမှန်ကျေဝန်းတော့သူတို့အယူကြတယ်ပြီးတော့အကုန်ပဲသိမလို့ဒါကြောင့်သူတို့အယူတာအကုန်မသိဘူးလို့ဖြေလိုက်မြတ်ဗန္ဓခုရှိတာဘုရားယူတဲ့သူကမသိဘူးပေါ့လေဘုရားနဲ့ယူလဲမသိဘူးကိုယ်မသိဘူးဆိုပြီးဒီကကဖြေလိုက်ဒါနဲ့ဒိဋ္ဌိတွေကဘာမြင်မကျင်းဘူးပေါ့ခင်မယူကြောင်းလာကြတာပဲမြတ်ဘယ်လိုယူမေးခင်မယူကြောင်းဆိုတော့သူကသောတာပန်နော်တည်ပြီဘုရားနဲ့တွေ့ချင်းတည်တယ်လို့သောတာပန်လို့လုပ်ပြီးသားဒိဋ္ဌိပြုပြီးသားလို့သူဟောမှာတတိကိုတတိပဲကလာတယ်ဆိုတော့သူပြောမှာပြီးတော့ဘုရားကထောက်ခံချက်ပေးမှာဒီဝိတုကအင်္ဂုတ္တပါဠိတော်ဓာတကနိဗ္ဗာန်အင်္ဂုတ္တပါဠိတော်ကိုသိချမှတ်ကိဉ္စိတိသုတ်သူနာမကဘယ်ရနဲ့ဒကာကြီးခမရကြီးပြောအောင်ညာအိုးတတိတော်ကြီးပြောတော့ဝမနေပါဘူးဟောတတိလုပ်ပြီလားဒီကြ ਵੀ ပြောဖို့ဘာမှဝန်နေပြန်မရှိပါဘူးလေတို့တော့ဒီမိတာကတခွန်းနဲ့နဲ့ပြီးပါတယ်တို့တော့ရှင်ဖျားတို့ဒိဋ္ဌိများယူတဲ့ယူကိုပြောစမ်းပါဒီနေ့ဒီစကားတောင်းလိုက်သူ့ကြီးပြောပါမယ်တဲ့ရှင်ဖျားတဲ့ဒိဋ္ဌိယူထားတယ်ယူပြောပါဦးဆရာအဲ့ကျတော့ပြောမယ်ဟောထွက်လာဟမ်တို့ကရုံးမှန်ကြီးကမြဲရယ်လို့ယူလို့ရတယ်ပြောမှတ်တယ်
ဒီနေ့ညီငယ်တယ်လေဒီကဲစဉ်းစားယူပါကြနောက်တစ်ခါဒိဋ္ဌိတရားကဝင်လာတယ်ဘုန်းတော်များတွေကပြတ်သွားတယ်လို့ယူတယ်ဘုရားဆုံးပြီးနောက်ဘာမှမဖြစ်ဘူးလို့ယူတယ်ဥစ္စေတ္တိကပြောတယ်ဒီနေ့ကနာနာကအန္တဝါလောကအဆုံးရှိတချို့ကအဆုံးမရှိဘူးနောက်ဆုံးပြောတော့ပတ္တဝသေတိရှမ်းမှာမှမဖြစ်ဘူးလို့ကျွတ်ကယူတယ်နာရင်ထိရမှတ်ရပဲနော်သတ္တဝသိသိရှာမနဲ့မဖြစ်တော့ဘူးလို့ယူတယ်ချိုးကဖြစ်တယ်လို့ယူတယ်ဖြစ်တယ်လို့ဆိုသတ္တဝရီနဲ့ဥစ္စရာတွေဒီပြောနေကြတော့ပါပဲဒါတွေကမရှင်းမရကြီးနေတော့နော်လူရင်းကိုပြောကြတယ်သတ္တဝသိသိရှာမနဲ့ဖြစ်ကြည့်ရမဖြစ်ကြည့်တယ်လည်းဖြစ်တတ်တယ်ကျွတ်တော့ယူတာပဲကိုယူကိုယ်လို့ပြောလိုက်တာတခါတည်းဆယ်ရောက်ဝင်ပြောလိုက်မြတ်ဒိဋ္ဌိယူကြည့်ပြောတာပဲနော်ကဲဒါနဲ့ဒိဋ္ဌိတွေဆရာတော်ပြောပြီးတော့ကျွတ်ရင်ပြောပြီးပြီခင်ဗျာကြီးပြောပါဦးခင်ဗျာပြောမယ်လို့ပြောထားတယ်နာမည်ကလေးကြီးသူပြောကြတယ်ပေါ့ကခင်ဗျာကြီးပြောစမ်းဆိုတော့မြေုံနဲ့ဒီလိုယူနောက်ထပ်ပါအောင်အရှင်ဘုရားတို့အယူဒီလိုရှင်းပေးဦးမယ်ဘုရားဓမ္မတဲ့ဒီစကားကဒီသဘောလုံးမှာဖုတ်တန်တဲ့စကားဆိုတော့ပေးချမှတ်ပါအရှင်ဘုရားတို့ကိုယူထားတဲ့ဓာတ်ဝရုကအန္တရိရှိခေါ်တယ်7ပါးပေါ့ဗျာ7ပါးတော့ခု7ယောက်စီအောင်ပြောပါတာဟုတ်အဲ့ဒီယူတဲ့သူတို့ပြောတဲ့ယူကိုမှတ်လိုက်လို့ရှင်သတ္တရနဲ့ဥစ္စေရနဲ့အမရာဝုဇ္ဇပယူပဲလို့မှတ်လိုက်တယ်သတ္တရဒိဋ္ဌိရဲ့ဥစ္စေရဒိဋ္ဌိရဲ့အမရာဝုဇ္ဇပဒိဋ္ဌိရဲ့ဒီသုံးခုပြောပါကြတယ်ပြောတော့ဆရာပြောတာပေါင်းနိုင်ဒီသုံးခုပဲရှိတယ်ယုံနာကိုခိုင်နေယူတယ်ယုံနာနောက်ဘာမှမဖြစ်ဘူးယူတာရဲ့ယုံနာဘာမှမဖြစ်ဘူးယူတော့နိဗ္ဗာန်ကောင်းတော့လားဘယ်နှမျက်စိတည်းမှာတက်စီနေနေလဲဆိုတော့အမရာဝိစ္ဆပါတက်စီသွားပြန်တယ်ညမဖြစ်စီတည်းအချိုးယုံနာဖြစ်တယ်အချိုးယုံနာမဖြစ်ဘူးဒီလိုယူနေလို့ရှိရင်လည်းဒါသူများတဲ့လေးရလားတဲ့ပါဘူးအဲ့ဒီကဲတော့ဖြေကြတော့ဒကာကြီးခင်ဗျားနောက်ဆုံးမိခင်ဗျားကြီးပြောမယ်လို့ပြောတယ်အဲ့ဒါပြောစမ်းပါဦးအိုးတပည့်တော်ကြီးမပြောကျင်လို့ကိုတော်တော်အယူပဲတပည့်တော်ရှင်းပေးအောင်ဘုရားတို့ဟာတဲ့ဒီခန္ဓာကိုယ်ကြီးတဲ့မှာဝေဒနာရှိကြီးခန္ဓာ၅ပါးရှိတယ်တဘာဝကိုသိချာကြည့်လိုက်ချင်းသူဟာသင်္ကတတရားသင်္ကတဆိုပြုပြင်လို့ပေါ်လာတဲ့တရားယုံနာပြုပြင်လို့ပေါ်လာတဲ့တရားမပြုပြင်မှလည်းပေါ်တဲ့တရားဟုတ်လားမနေ့ကြည့်ပါလားကံများမကောင်းဘူးဆိုတော့ကံကပြုပြင်လို့ပါလို့ပြောတယ်ဒီမှာမနေ့ကနေလို့ဒီညှိုးလိုက်ကြတာအိုးစိတ်ကမကောင်းဘူးဆိုတော့စိတ်ကပြုပြင်တာဒီမှာအကြောင်းမရှိဘူးလားရှိပါတယ်။အဲဒါကပိန်ခါကြီးကလို့ဆရာဘုန်းကြီးကမင်းဟိုစားမကောင်းဘူးဆိုတော့ဟာရပြုပြင်ထားတဲ့ရုပ်။မှန်ပါဗျာ။အကြောင်းရှိတာကြီးပဲမနေဘူးလား။မှန်ပါဗျာ။ဟဲ့။ဟောရောဒီနေသာကြီးမှာခင်ဗျားတို့ကြည့်ရတဲ့ရုပ်တွေချိုက်လို့ပါလား။ဥရုကအနန္တန်နေ။ဥရုကြောင့်ဖြစ်တဲ့ရုပ်ကသိကြတယ်။မှန်ပါ။သိကြဘူးလား။သိပါဗျာ။အဲ့ဒါလေအဲ့ဒါကိုတဲ့သင်ပြောတဲ့ဒိဋ္ဌိတွေဟာတဲ့ဒီခန္ဓာကိုယ်ကြီးကိုမြဲတယ်လို့ယူတယ်တချို့ကပြတ်တယ်လို့ယူတယ်ချို့မပြတ်ပြတ်နေတယ်လို့ယူတယ်ရှင်များတို့ဟာတဲ့သင်္ကတတရားကိုလည်းရှင်များတို့မသိဘူးသဘောကျသိပါဘူးသင်္ကတတရားကိုလည်းမသိဘူးမသိတော့ဘူးတဲ့သင်္ကတတရားဖြင့်လည်းပြည့်ပြည့်နဲ့ပေါ်လာတဲ့တရားပြည့်ပြည့်မှုသိရင်ပြတ်တယ်ဆိုတော့လည်းရှင်များတို့မသိဘူးလေမှန်မှန်ပါပဲပြည့်ပြည့်လို့ပေါ်လာတဲ့တရားပြည့်ပြည့်မှုမရှိတော့ပြည့်ပြည့်ဒါနဲ့ပြည့်ပြည့်တော့ပေါ်လာတာဖြစ်ပေါ့ဒီမှာပြည့်ပြည့်မှုသိမ်းတော့ပြည့်ပြည့်တယ်မနက်တန်တန်ဖြစ်ပြည့်ဖြစ်ရှိဒီမှာဒီကိုယ်လုံးမှာမှန်ပါဘာရှိဖြစ်ပြည့်ပါဘာရှိရှင်မနပြမှုပဲရှိဒီမှာဝေဒနာကြည့်လိုက်ပြန်နော်ဖြစ်မှုပြည့်ပါစိတ်ကြည့်လိုက်ပြန်ဖြစ်မှုပြည့်ပါအဲ့ဒါတွေရှိရတာနဲ့ရှင်ဘုရားတို့ကဒီဟာတွေတော့နားမလဲအနိစ္စတရားသင်္ကတတရားပရိစ္ဆေသမုပ္ပန္နတရားအကြောင်းကြောင့်ဖြစ်တာလေဒါတွေကိုရှင်ဘုရားတို့မသိတော့ရှင်ဘုရားတို့ကဒိဋ္ဌိသုံးမျိုးယူထားတယ်တသဒ္ဒရာဥစ္စေရအမရာဝိသုပ္ပဆိုတဲ့ဒိဋ္ဌိသုံးမျိုးယူထားတာရှင်ဘုရားတို့နှလုံးသွင်းမှားလို့ဒိဋ္ဌိဖြစ်တယ်ဘောလာကြီးကဓမ္မတော်ဒိဋ္ဌိဘယ်နှကြောင့်ဖြစ်တယ်နှလုံးသွင်းတင်နံပါရှင်ဘုရားတို့နှလုံးသွင်းမှားလို့ဒိဋ္ဌိဖြစ်ပါတယ်နှင်းနံပါကသူများဟောတဲ့တရားအနာမှားလို့ဖြစ်ပါတယ်ကျမ်းလားဒိဋ္ဌိပိချင်းကြောင့်နှစ်ကြောင်ကိုကိုယ်ရဲ့နှလုံးသွင်းမှားလို့ဒိဋ္ဌိပိချင်းတကြောင်ဒါနှုတ်လို့ရမယ်ဒါနှုတ်လို့ရမယ်တရားဓမ္မတွေနှလုံးသွင်းကိုကိုယ်ရဲ့နှလုံးသွင်းမှားလို့ဒိဋ္ဌိပိချင်းတကြောင်
ရှင်းပြီနော်ရှင်းပြီပါတရားနာမှားလို့ဒီတရားတော်ဗျာကျောင်းကြီးမကျောင်းပါဘူးဘုန်းကြီးဒီနေ့ညတော်တော်ရှင်းရမယ်တဲ့ရှင်းပြရမယ်ဘုန်းကြီးတော်တော်ရှင်းရမယ်နော်ဟုတ်ပါဘူးအဲဦးနေဘုန်းကြီးသေချာမှတ်ပါဘာဘူးသေချာမှတ်မှတ်ပါလေချမ်းမှတ်ပါဒိဋ္ဌိချင်းကြောင့်ဘယ်နှကြောင်းပါလဲမကြောင်းပါဘူးတင့်နာမကပါတဲ့လူလုံးဩဒီခန္ဓာကိုယ်ကြည့်လိုက်တယ်ဖြစ်ပြီးပြည့်နေအိဋ္ဌာလို့အိဋ္ဌာလို့ခင်တယ်နှလုံးသားမှားတော့ဒီမှာမှားဘူးလားမှားပါဘူးအိဋ္ဌာကိုအိဋ္ဌာလို့နှလုံးသားမှားလိုက်တာတခါတည်းခိုင်နေဆိုတော့သတ္တရာဒိဋ္ဌိဘက်ကိုဝန်းအောင်ပြေးဘူးပြေးပါဘူးအဲဘယ်နှကြောင်းလူမှုမှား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 ဒီပြန်ရတဲ့နှလုံးနဲ့မှန်မလားမှန်ပါဘူးဘုရားကျေနပ်ပါလားကျေနပ်ပါဘာဖြင့်တက်နံပါတ်မှာလဲတဲ့နှလုံးသွင်းမှားလို့အရှင်ဘုရားတို့ပြောတဲ့အယူဆမျိုးကဒိဋ္ဌိဖြစ်တာဒါတော့ကဗန္ဓဆောရစ်တန်လိုက်တာနော်ဘုရားဆောရစ်တယ်ဘုရားနာမင်းတည်းကြီးဆိုတော့သောတာပန်တိပိသသူကသူကဆောရစ်တန်လိုက်တယ်ဒကာမတို့ဒိဋ္ဌိရဘုရားကြောင့်ဖြစ်ပါလိမ့်မှန်အနိစ္စတရားကိုအနိစ္စထင်တယ်ဟုတ်မှားတယ်မှားပါဒုက္ခတရားဒုက္ခထင်တယ်မှားပါအနတ္တကိုအတ္တထင်တယ်မှားပါအတုကဒုက္ခထင်တယ်မှားပါအဲငါတို့မှာ၄မျိုးရှိတယ်မြတ်ဗန္ဓမျိုးပါ၄မျိုးပုံစံဝေး၄မျိုးရှိပါလေ၄မျိုးရှိနော်ငါလုံးကမှားတာနဲ့ဂိုင်းတာဖြင့်ငါလုံးကမှားတယ်ပဲရှင်ဘုရားတို့ဒိဋ္ဌိဖြစ်တာနဲ့နံပါတ်ပြောပြီးဒကာရမတို့ဒါရေးကြီးမှိုက်တယ်။တရားနာမှားလို့လေ။ဒီဒိဋ္ဌိဖြစ်တယ်။နဲ့နံပါတ်ကပါတယ်။တရားနာမှားလို့လေဒိဋ္ဌိဖြစ်ပါတယ်ဆိုတော့နောက်ကဒကာရမတွေသိချမှတ်ပါ။ဒါရင်ဒါဖြင့်ခင်ဗျားတို့ခင်ဗျားတို့ဘုန်းတော်ဝေတို့ရှင်းတော့နော်တရားနာမှားတော့နှောင်းနေဖြစ်တယ်ဆိုတော့အိုးမင်းလို့လို့ရှင်မင်းမဲ့နှပ်ဖြစ်မှာပေါ့ကွာဘာလို့ဖြစ်เสียရှိသေးတော့ညဒီတရားမှန်မလားမှားသေးလားမှန်ပါဘူးမင်းလို့ရင်မင်းမဲ့နှပ်ဖြစ်မှာပေါ့ကွာတရားဓမ္မတွေဒေကမ္မတက္ကတာလောက်ဟောတာဥပမာကမ္မတက္ကတာဉာဏ်လေးဟောတာတာဦးညာရဟုတ်ပစ္စဉ္စဉ္ပါရလားမပါဘူးမပါရတဲ့ကြောင့်မင်းလည်းမင်းဖြစ်တာပေါ့မင်းသွားရမှာပေါ့အဲ့ဒီနေရာမင်းနေရမှာပေါ့မင်းခံစားရမှာပေါ့ဟောတယ်လို့ဟုတ်ဟောတယ်ဗျာပေါ့ဒါဒိဋ္ဌိသူဟောနေတယ်မင်းသတ္တရပါဘူးဒီလိုဟောတဲ့တရားဓမ္မတွေကဖြစ်စီသောက်ကရေးဖြစ်စီလူကြီးသမားကပြောဖြစ်စီယုံမောမယုံညာဘူးယုံပါဘူးဟောငါလုံးမှာငါရတာပဲမင်းဟုတ်ပါဘူးငါလုံးမှာငါရတာပဲဆိုတော့အတော့မလာဘူးလားလာပါဒါဖြင့်ဘုန်းတော်ကြီးဒါဆိုတော့ကြောက်ဒီဒီယူကြီးယူလိုက်ပါလိမ့်မလို့တို့မေးတဲ့ခါကြလို့ရှင်ဖြင့်ဦးမြကအဖြေထွက်လာတယ်တရားနာပါလို့တရားနာပါတော့မှားတယ်ဗျာမှားပါဘယ်လိုမှားသလုံးဆိုတော့ကမ္မတက္ကတဉာဏ်ကိုသာဟောရဲ့လက္ခဏာ၄သုံးပါးဉာဏ်မဟုတ်ဘူးဒီမှာဟောတယ်ရမဟုတ်ဘူးသစ္စာဉာဏ်မဟုတ်ဘူးဒါဖြင့်သစ္စာဉာဏ်နဲ့လက္ခဏာဉာဏ်ကမှလက္ခဏာဉာဏ်မှာဖြစ်တဲ့ပုံမှာမဟောဘဲနဲ့နေလို့ရှိရင်ဒီသတ္တရာကြီးပြုတ်ဖို့ပဲနေတယ်မပြုတ်ဘူးဒါဖြင့်တရားနာမှားလို့လေသတ္တရာကြီးဖြစ်တယ်ရှင်းပါရှင်းပါတရားနာမှားလို့ဒီဓမ္မတွေကံကုန်သေးတယ်နော်မမြင်ကံကုန်သေးတယ်ကောဟောတယ်ဒါဖြင့်လို့ရုံးဆိုလို့ရှိရင်ခင်ဗျားတို့သာနာသမီးနဲ့ဆုံးမနေတယ်ကြာမှာနင်းလှုပ်ရှင်တော့မလှုပ်ရှင်နေကုလို့ရေဗနေမလှုပ်နေမရမှာပေါ့အမင်းမိဘကလည်းဦးမြပြောလို့ရလားပြောပါအဲခင်ဗျဘာလို့ဒီနေပြလိုက်တာအတ္တကိုကိုယ်တိုင်ကတရားစာကိုဒီယူရှိမရှိဒီပြလို့အားသာဖြင့်တရားနာမှားတယ်လို့သွားပြီးသတ္တရာကြီးပြောပါဥပ္ပမရဘူးလားရပါ
နိဗ္ဗာန်ရမလားမရပါဘူးဒါကိုဒီထဲကိုသိချသွင်းရမလို့ဘာကြီးရေးမကြည့်ဘူးဒါဖြင့်တရားနာမမှားဖို့အရေးဟာလေဒကာဓမ္မတို့ဟောဒီဘုံဆောင်ဝိတ္တလို့အသက်ကြီးတယ်ဘောရလို့ဘုံမြတ်တယ်လို့တော်ရည်ကြည့်ပါလားဆိုတော့ယနေ့ပေါ်သေးဘူးပေါ်ပြီတဲ့တော်တော်ရည်ကြည့်တယ်နော်တဖြင့်ဒါဘုရားသခင်ကိုရမကြီးပြီအချိန်ပေါင်း1992ဆရာရှာกว่าမာလိုက်တာများရှင်းရှင်းနဲ့သဘောကျဘူးပြန်ပါလားဘယ်တော့ကျေးဇူးတင်ပါတယ်ဒီတော့ဟုတ်တယ်မှန်စွာကိုမင်းတို့ဒိဋ္ဌိခွာပြီးပြောရတဲ့ဆရာရှာစမ်းမှာกว่าသူဘုရား45နှစ်ခင်းနေသွားတာ1992ကျိန်တိုင်းနေမှာတယ်ဆိုတော့သမင်းညအရေးကြီးတဲ့စကားလားလို့အရေးကြီးတယ်ဘယ်လိုအရေးကြီးတဲ့စကားဆိုတော့သိကြကြပါဘုရားအဲ့ဒါကြောင့်ခင်ဗျားတို့အတွက်ဟာအမှန်တရားဆရာကောင်းတယ်ဆိုတော့ပေါ်လာဘုရားဘုရားကဲဘာလို့ဘောင်းနဲ့ဒီကမ္မသရတဲ့ညာလောက်သာဟောထားမှာကျင်တက္ကရာကြီးကပြုတ်ပုံပြုတ်မှန်ပါဘူးပြုတ်ပါမှန်ပါဘူးဝါမဆောက်ထားတဲ့ကြောင့်မဆောက်ထားတဲ့ဇောင်းတွေကြောင့်ကိုယ်တော်ကြီးနတ်ပြည်ဘုံပေါ်ပြီးမင်းသိရင်သိချရပြီကွာအမင်းတို့တော့ရမှာကွာမင်းမရမှာပဲမင်းတော့မှာမင်းတော့ပြီးခံစားရမှာဆိုကွာအောင်မှာတော့ကရင်းနေလားဒီကသွားနိုင်တဲ့ယုံနာငါပါရလားပါပါပါတာကိုပဲနဲ့သဒ္ဒရာလေးရှိနေတခါတည်းဦးမြတ်ကြီးသွားတယ်ဒိဗ္ဗေကမလာဘူးလားလာပါဘာရိသီပါသွားပါဘူးဟာဒါဆိုရင်တရားဓမ္မတွေအမဒမဆက်ကောင်းလိုပါကလားဆိုတော့ဆရာခင်ဗျားတို့နဘုရားလက်တည်းနေစိတ်စိတ်တွေးတော့မှဩတို့ကလည်းသူများပါးကလမ်းဆုံးနေတာနဲ့ထပ်ပါသေးရဲ့ဆိုပြီးကျူးကျူးချမိုးပုံကောင်းမှန်ပါဘူးမိုးပုံကောင်းမှန်ပါဘူးထပ်ပါသေးကိုယ်ရဲ့ဘာမှမသိသူများပါးကလည်းလမ်းဆုံးနေပြန်တယ်ဆိုတော့သူများဘယ်နဲ့နေကျူးကျူးချမိုးပုံကောင်းရှင်းမလားရှင်းပါပါဒါကြောင့်ကဲသစ္စာတန်ရုပ်ကိုဦးမြထည့်လိုက်ဦးမယ်နော်ဟုတ်သစ္စာတန်ရုပ်ကိုထည့်လိုက်ဦးမယ်တဲ့သစ္စာတန်ရုပ်မှာမြန်မာလိုပြောပါမင်းတို့သူများပါးကလမ်းဆုံးနေကြတယ်ရာကောင်းစီမှာလမ်းမဆုံးမဲနဲ့။တဏှာရာသမားစီမှာလမ်းဆုံးနေလို့ရှိရင်မင်းတို့ကြောက်တိုင်ကဖြစ်ဖင်းနဲ့ဝါကုန်းဖြစ်မကွာ။ဟုတ်သစ္စာတိုင်။ဘာလဲ။ဝါကုန်းဆိုရက်ဟိုကဒါနတန်တဲ့ဆရာဟောလိုက်လို့ရှိရင်လည်းဒါနပဲကြိုင်ပေါ်တာ။သီလတန်တဲ့ဆရာကဟောလိုက်တယ်နော်။သီလတော်ခဏကမဲဆရာကြီးကခရစ်ယာန်ကလာဟောတော့လေခရစ်ယာန်ပဲရိုက်တယ်။သူများပြဿနာသူများမဟုတ်တယ်လို့လွန်သွားတဲ့ခန္ဓာကိုယ်ကိုပြ။ဒါကြောင့်ဝါဘောနဲ့တူမတူ။ရှင်းမလား။ဒါဖြင့်မင်းတို့ယနေ့ညမှာသူများပြဿနာဆိုတာခဏတရားနာမှားတာဟုတ်နဲ့ဒါဆိုတာပဲ။သူများပြဿနာလမ်းဆုံးနေဆိုတာပါတော့။ဘုရားနာမှားတာ။အဲ့ဒါသစ္စာတန်ရုံမှာကြောက်တိုင်ဖြစ်အောင်မင်းတို့လုပ်ပါဝါကွန်းဖြစ်နေမင်းတို့နေလို့ရှိရင်ဖြင့်တန်တရာခကြီးမှာမင်းတို့ဒီကားလို့ရှိရင်ဖြင့်လွင့်နေတယ်လို့လွင့်တော့မယ်လို့သေချာဟောတာပြောပါရှင်းမလားရှင်းပါဒါဖြင့်ဖြစ်ပြမသိသေးတဲ့ပုဂ္ဂိုလ်အတွက်ဘယ်လိုစဉ်းစားကြလဲဝါကွန်းမင်းနော်ဝါကွန်းဆိုတော့ဒီကနေလေးတက်လိုက်ပြီဟိုဘက်မှာနွားကျင်ကြီးလူကျင်ကြီးကုရိအိမ်နဲ့လည်းမကြောက်ဘူးလို့ကြားပါဘူးတခါတော့အောက်လေကနေတက်လိုက်ပြန်တဲ့အခါဟိုမိဘမလဲပေါ့ကြားပါဘုရားဘာဘောနေရမြဲမြဲပါဘုရားအဲ့ဒါဘာကြောင့်ဘုန်းတော်ပြောတော့ဖြစ်ပြဒုက္ခသစ္စာကိုမသိလို့ဘုရားဘယ်တော့မင်းနာမင်းနာပါဘုရားဖြစ်ပြဘာသစ္စာဒုက္ခပါဘုရားအဲ့ဒီဒုက္ခသစ္စာသိထားတော့အင်းဒုက္ခသစ္စာသိတဲ့ပုဂ္ဂိုလ်ဖြင့်ဒုက္ခဆုံးမနိဗ္ဗာန်ဆိုတာဟုတ်တာပဲဒါရှိနေနိဗ္ဗာန်မဟုတ်ဘူးဘုရားဒီဆိုတော့သစ္စာသိထားတဲ့ပုဂ္ဂိုလ်ကြတော့သူများကမင်းခံစားရတယ်မှာဆိုမို့မင်းမရှိပါဘူးဒုက္ခသစ္စာရှိတာအပြေထွက်လာလူမဆက်သေးဘူးလားဆက်ပါဘူးသူပဲရှိရလားမရှိပါဘူးအဲအပြေကသူရှိတာပါတကယ်ရှိတာကဒုက္ခသစ္စာဖြစ်တဲ့ဒုက္ခသစ္စာပဲရှိရှင်းရရှင်းပါဒါရဲ့မမြင်တဲ့ဒီတရားတရားမြတ်တွေကိုမောင်းရှိတော့မနာရတော့ဘူးမပြုတ်ရတော့ဘူးဒီလောက်မှညံမတက်နေဘူးဆိုရင်ဦးမြခုနကအကြီးဆုံးသောသတိက
ဘယ်လိုဖွက်သွားမလဲခန္ဓာတွေကဖွက်နေတယ်မဖွက်နိုင်လို့ရှင်အကြီးဆုံးအပြစ်တက်မှာဥစ္စာတွေဟာဒီဟာနားမလဲတဲ့ပုဂ္ဂိုလ်တွေပဲမှန်ပါစင်စံနေရကံနေကြီးတဲ့အပြစ်ကိုတက်နေတာမှန်ပါဘာလို့ကြောက်ရအောင်ကြောက်ရအောင်အဲ့ဒါခင်ဗျားတို့ကကြောက်ကြုံနေသူကြောက်ကြီးရဈေးကောင်းနေမိလို့ပြုံးမြန်နေလိုက်သေးတယ်ဟိုနေ့ကဝိသုဒ္ဓမပြီးမှမပြီးပဲမှန်ပါရဲ့နေကလားအဲ့ဒါခင်ဗျားတို့
간이편비리가라되게단다고마동맨네도여원이라되게이지래놓고마동맨마동맨네도이제토가드맨담아드맨사비내편위지도마고토가드맨담아드맨나마케메세네도마마다라고하네라봐시험을하라그래서하지대안아마루네ဒိဋ္ဌိဖြစ်ခြင်းလို့ဆိုတဲ့ဥစ္စာဒီကမ္မတက္ကတဉာဏ်လုံးနဲ့မရသေးဘူးရှင်ညာကောင်းတာလုံးကောင်းကျိုးပေးတယ်ဆိုတာလေးတော့မရသေးဘူးလေသဘောကျကောင်းတာလုံးကောင်းကျိုးပေးတယ်ဆိုတာမျှနဲ့မရသေးဘူးလူသေးတယ်ဆိုတဲ့ဥစ္စာကိုဘာကြောင့်လို့သရုံးဆိုဟိုဖြစ်ပြဒုက္ခသစ္စာခန္ဓာထဲမှာဖြစ်မှုနဲ့ပြမှုအနိစ္စခန္ဓာကိုသဘောတင်ကရဏိစ္စသဘောတင်ကရဒုက္ခသဗ္ဗေဓမ္မအနတ္တတွေကိုညာနဲ့မရောက်သေးသေးကာလပတ်လုံးချင်းငါကလည်းမပြုတ်တော့မိစ္ဆာတိကရှိရပဲမရှိဘူးရှိပါဘူးငါကတော့ကြိုးစားလို့မှာမဒါမှငါနတ်နောက်ပါမှာဟုတ်ငါလည်းရှိရသွားမှာဘယ်လိုသူကနတ်ကလည်းဦးမှာဘယ်နဲ့တော့ဦးမြတ်ဒီလိုပဲယူတော့မှာမဟုတ်ဘူးငါလည်းပါတော့ရှိရမှာဘယ်လိုတန်းတက်ကနေလဲနတ်နောက်လိုက်မယ်လိုက်တော့အခုတော့ရှိပါရဲ့ခင်ဗျာဟမ်ငါတော့လည်းကငါလုံးငါနောက်လိုက်မှာပေါ့ဒီယူထားတာဟုတ်ငါကလည်းရှိကပြေးမယ်နောက်ကလည်းပြုလုပ်ကြတယ်ငါနောက်လိုက်မယ်ဆိုတော့ခင်ဗျာမဟုတ်ဘူးလားလို့မေးတော့ဟောမယ်ရဲ့ပုံဆောင်ပြဟောတယ်ဆောင်ဟောထားတာမင်းတို့နားရမှုဟောထားတယ်လို့တကယ်မင်းနဲ့ပြောထားတယ်ရိပ်မိလားနေရတဲ့ဒေသနာပဲဥမြဟုတ်ပါဘာဒေသနာလဲနေရတယ်ဒီလိုမှမဟုတ်ရင်နားရမှာမဟုတ်ဘူးဟောချင်ရှင်စိတ်တော့ဘယ်မှမလိုက်ဘူးဒီကြောင်းချုပ်ပြီးတော့ဟိုကျိုးပေါ်တာပဲရှိဒီဘက်ကဘယ်သူမှမလိုက်ဘူးဒီဘက်ကရုံနိုင်ငံပဲနဲ့မဟုတ်ပါဘူးငါကရုံနိုင်ငံနေဆက်နေသရကဖြုံမှာပေါ့ပြန်ပါကျုပ်ပဲဘူးလားပြန်ပါဒီကရုံနိုင်ငံဒီမှာလူတန်းပက်ကနေရုံနိုင်ငံဒီတင်ချုပ်ခဲ့ဟိုမှာရုံနိုင်ငံလားလို့ပေါ့ရှင်းမလားနေပါမရသေးဘူးမြတ်ပါတဲ့ခုမှာပါပေါ့နော်အလားတူရုံနိုင်ငံပေါ့မယ်ရှင်းမလားဒီကရုံနိုင်ငံတူရစလိုက်သေးရလားသိကြပါလားသိကြပါဘုရားအဲ့ဒါကလည်းခင်ဗျားတို့အပြောသိကြတယ်မရှိဘူးဩအခုဒီနေရာလေးရတဲ့ဝေဒနာလေးရမောင်ရှိဒီနေရာလေးရှိဘယ်လိုက်သေးလဲဘုရားရရတာကိုဘုရားကဘုရားဘောင်နဲ့တိုက်လို့ရတဲ့ခါဘုရားကချုပ်တာသက္ခဏာတွေမဟုတ်လားဝေဒနာခန္ဓာမဟုတ်လားလိုက်နိုင်ရလားလိုက်နိုင်ပါဘူးသိတဲ့စိတ်ကလေးကပဲသိပြီးချုပ်သွားတာမဟုတ်လားဟုတ်ပါဘူးသိရဝิญญาณခန္ဓာမဟုတ်လားဒီခန္ဓာပဲလိုက်လို့ဘယ်မှမလိုက်ဘူးဆိုတာမသိကြဘူးလားသိကြပါဘူးသိကြပါဘူးရှင်းကြလားသိကြပါဘူးအဲဒါလောက်ဆိုတော့တရားနာမှားလို့လဲပါဖြစ်တတ်တယ်ဒါဖြင့်ဘုရားဘာသာတရားတဲ့တော့မအောက်တန်းတရားဆိုလို့ရှိရင်ဦးမြဘာဖြစ်နိုင်ရောသိကြပါဘူးရှင်းဒီမှာဒေဝင်ဂရိကမှာမယ်ရင်အစရှိစီလိုဟောတဲ့တရားဆိုတော့ဘုန်းကြီးတော်ထက်ကုန်ထက်တော့ဒါသိသိအစ်စ်တွေပဲမစွန်းနိုင်ဘူးဘုရားဘာသာတော်မှာကမ္မတရားညာဒီလိုမခွာနိုင်ဘူးလို့ပဏ္ဏသမှာသိချာဟောတာရှင်းမလားရှင်းပါဒါရင်အနံရေးမကြည့်ဘူးရှင်းပါဟောရပါဟုတ်ပါအဲ့ဒါဒိဋ္ဌိဖြစ်ခြင်းကြောင့်ဘယ်နှကြောင်းပါလဲဘာပါပါလဲလုံးဝမရှိဘူးညာနာမရှိဘူးအဲအခုတော့ဖြင့်ဆရာသမားကလည်းမမှားဘူးဟောနေတယ်။မင်းတို့ကလည်းနှလုံးသားမှားလို့ဖြစ်ပြတွေ့ကြပြီဆိုတော့ဟောငါတို့ကံကြီးတော့ကုန်ပြီ။မဆွနိုင်ဘူးလား။ဘယ်ကြမှာကံကြီးတွေကတော့ကုန်ပါလား။ညာတော့အကုတ်လိုက်တယ်။ကျန်ပါဘူး။မင်းတို့ကောင်းတာ။အကုတ်ထိုက်ပါတယ်။အမနာအကုတ်လိုက်တယ်ဆိုတော့မပေါ်သေးဘူးလား။ကုန်ပါလား။ရှင်းညာ။ကျန်ပါဘူး။တိုင်းတာဖြင့်ဘုရင်ကပြောခဲ့တယ်အခြေဆုံးသောသိတိဘယ်ရလာတယ်ဆိုတဲ့အကြောင်းလေးတော့ပေါ်သွားပြီ။မှန်ပါဘူး။ဘယ်နှကြောင်းပါလဲ။နှစ်ကြောင်းပါဘူး။နှစ်ကြောင်းဥညာဖြစ်ပါလေ။ဘယ်လိုလဲ။တရားနာမှားလို့တရားနာမှားလို့တရား။
ဒီနှစ်ကြောင်းကြောင့်မိစ္ဆာတိတိဖြစ်တယ်ရှင်းမလားရှင်းပါဒါဖြင့်ဒါကြောင့်ဘယနာကမဟာစေထောင်ခန္ဓာကပြည့်ခန္ဓာကိုလုံလောက်ကြည့်ပါရှင်းပါခန္ဓာကဟိုနေရာရွာရွာနဲ့ပြည့်စုံလိုက်ဒီနေရာရပေါ်လာလိုက်ပြည့်စုံလိုက်ရုပ်ကပြည့်စုံလိုက်ဝေဒနာကပြည့်စုံလိုက်စိတ်ကပြည့်စုံလိုက်ဆိုတော့ဒါတွေပြိပယ်ခြင်းနဲ့တုံးပြီးတော့မောင်ရှင်ရှုလို့ရှင်မောင်ရှိခန္ဓာပြည့်စုံရှင်းပါဟိုတန်းနေရှုလို့ရှင်ဘယ်လိုကတည်းကဆက်ရှိနေမောင်မြင့်ရှိတယ်မောင်မြင့်ကလည်းရှိပါဘူးဒါကဒီကနာပဲလိုက်ဆက်ရှိတယ်ဟုတ်ဘူးလားရှိပါဘူးငါတို့မြင်ရမှာပဲဆိုတော့ဒီကနာဟိုသွားသေးလားသွားပါဘူးမသွားတာကိုပဲနော်သွားတဲ့အိပယ်မျိုးနဲ့တချို့ဥညာအယူမရှိဘူးလက်ရှိရှိပါဘူးရှိတယ်တဲ့ဟိုပဏ္ဍိတနေ့ကပြောခဲ့တဲ့အင်းမချုပ်နိုင်ဘူးဝိညာဉ်လေးကသွားတော့ဆရာလေးတွေ့ရမရှိသေးလို့ဆိုတော့ဒါဝိညာဉ်နဲ့ခန္ဓာသွားတာပြောနေသွားဥညာပါရတိသွားကောင်းကြံလေကဲကဲလောက်ကြောက်ရကောင်းအဲ့ဒါဘယ်ကလာရတယ်ဦးမမေးတော့ဖြေတတ်ကြဒီလေးကဘယ်ကလာဒီနေ့ချက်ကလာတယ်ဒါဖြင့်မင်းတို့နှလုံးသားမမအောင်လဲဆရာဘုန်းကြီးကကိုခန္ဓာကိုဆက်မချက်ပြပြီးယူခိုင်းမပြဘူးလားပြပါဘူးနှလုံးသားမမအောင်နော်တရားနာတာလည်းမမအောင်လို့အဲ့ဒီမင်းတို့တွေ့တယ်လေဒုက္ခသစ္စာကွာဖြစ်တဲ့ကိရဒုက္ခသစ္စာကိုသိတယ်။တရားနာမှမှားတယ်။ဒါကြောင့်မင်းတို့နှလုံးသားနဲ့မှမှားတရားနာကလည်းမှားနှလုံးသားကလည်းမှန်ဆိုလို့ရှိရင်ဖြင့်ဦးမြတ်လေးသူတို့လုံနေတဲ့ကုံဆောင်ရဲ့အလုတ်ကြီးတစ်ခုအပြင်အဖိုးမပြတ်နိုင်တန်တဲ့မိဂံရောင်ကြောင့်အစ်စ်ဖဲလို့ဆုံးတယ်ချလို့မဆုံးနိုင်ဘူးလားရှင်းရမလားရှင်းပါဘူး။ဒါကမဆုံးဘူးကနိုင်ရဲ့ရှိနေတယ်။အဲယနေ့ပြီးစင်တော့ကြောင်းအာ